မင်္ဂလာပါရှင် Bright and Elegant ရေရံနေပြန်မဲ့ကျူဇူလိုက်ပါတယ်ဒီဘက်မှာဆိုရင်ကျမ်းမာရေးနဲ့ဆိုင်တဲ့အကြောင်းလေးကိုပြောပြပေးချင်ပါတယ်ကျမ်းမာခြင်းကလက်တပါဆိုတာလူတိုင်းသိပြီးသားဖြစ်မှာပါကျမ်းမာမှာအရာအားလုံးကိုအလွယ်တူကျော်လွှားနိုင်ခြင်းလက်ချင်ငန်းလုပ်ခြင်းအားကျမ်းမာရေးအတွက်အရန်အရေးပါတာကိုလူတိုင်းသိပြီးဖြစ်မှာပါဒီဘက်မှာဆိုရင်လက်ချင်ငန်းလုပ်ခြင်းအားဖြင့်ရနိုင်တဲ့အကျိုးကျေးဇူးလေးကိုပြောပြပေးချင်ပါတယ်လက်ချင်ငန်းပုံမှန်လုပ်ခြင်းအားဖြင့်အုံနောက်မညံဆွမ်းအားပိုပြီးကောင်းလာမယ်နောက်တစ်ခုကစိတ်ကံစားမှုကောင်းလာမယ်နည်းနည်းချက်ချက်အိပ်ကျော်မယ်ပြီးတော့ကိုယ်မှာရှိတဲ့ stress တွေစိတ်ဖိစီးမှုတွေကိုရောကျစေပါပါ stamina လည်းကောင်းလာမှာဖြစ်ပါတယ်ဒီချင်းငန်းလုံးမယ်ဆိုရင် tree ထွက်မယ်အသားရည်စုပြင်မယ်ရုပ်နှုတ်စီရဲ့နှလုံးကြွတာအားလည်းကောင်းစေပါတယ်ဒီချင်းငန်းပုံမှန်လုံးမယ်ဆိုရင်ခန္ဓာကိုယ် fit ဖြစ်ပြီးတော့ body weight ကျမှာဖြစ်ပါတယ်ဒီချင်းငန်းမလုပ်ဘဲနဲ့ဟမ်ဘာဂါတို့အာလူးကျော်တို့စီကျော်တို့ကိုစားမယ်အချိုရည်များတောက်မယ်ဆိုရင် cholesterol level ကိုမြင့်တက်စေပါတယ်စီကျော်ရည်ကလူပိုဝါစေပါတယ်အဲ့တော့စီကျော်ရည်လည်း short စားကြပါအိမ်မှာလေ့ကျင့်ငန်းလုပ်တာထက်ဂျင်ခန်းမမှာလေ့ကျင့်ငန်းလုပ်တာပိုပြီးတော့ကောင်းပါတယ်ဂျင်ခန်းမမှာလေ့ကျင့်ငန်းလုပ်မယ်ဆိုရင်ကိုလေ့ကျင့်ငန်းလုပ်တာမှားနေဆရာတွေကထောက်ပြလို့ရပါတယ်အိမ်မှာလေ့ကျင့်ငန်းလုပ်မယ်ဆိုရင်အကျိုးသက်ရောက်မှုကနည်းနည်းပဲရစေပါလေ့ကျင့်ငန်းလုပ်ခြင်းကအများကြီးရှိပါတယ်ပြေးတာတို့ကာဒီယိုဆော့တာတို့ဇွမ်းဘာကစားတာတို့ယောဂကစားတာတို့ဆိုတာအများကြီးရှိပါတယ်အိမ်မှာလေ့ကျင့်ငန်းလုပ်တာထက်ဂျင်မှာလေ့ကျင့်ငန်းလုပ်မယ်ဆိုရင်အပေါင်းအသင်းမိတ်ဆွေလည်းတိုးပွားလာမှာဖြစ်ပါတယ်အခုခေတ်မှာဆိုရင်သွားလာလှူရှာမှုတွေနည်းလာကြတယ်ဆိုရှယ်မီဒီယာမှာပဲအချိန်ကုန်လာကြတယ်အဲ့လိုမျိုးအချိန်ကုန်တာတွေများပြီးတော့ကိုဟာကျန်းမာရေးကိုလိုက်စားမှုမိနေမယ်ဆိုရင်ကိုဟာကျန်းမာတဲ့သူဖြစ်လာမှာမဟုတ်ပါဘူးအဲ့တော့အားလက်တဲ့အချိန်မှာကျန်းမာရေးလိုက်စားကြပါလို့ပြောချင်ပါတယ်ရှင်